Okay. မနေ့ကကျွန်တော် Facebook မှာပေါ့เนาะကြော်ညာထားတဲ့အတိုင်းပဲတော်လန်ရေးမှာเนาะအခုအချိန်ဟာအချိန်ကြိုက်ပေါ့လူတွေကိုတည်တည်ချာချာပြုပြင်ပြောင်းလဲလို့ရတဲ့အနေအထားလို့ကျွန်တော်ပြောပါတယ်အဲ့တော့ဒီ live ကိုစပြီးတော့မပြောခင်မှာကျွန်တော်ပြောမှာကတော့အသက်ကိုညံဆောက်ပါတယ်အသက်ကိုညံဆောက်ပါတယ်တယောက်နဲ့တယောက်ဖေးမကူညီကြပါကိုချင်းစာတရားထားကြပါဆရာနာရှင်စနစ်ကိုနော်ရင်ထဲအသေးသေးကနေနှစ်နှစ်ကာကာမုန်းတက်ကြပါစေလို့ပြောရင်းနဲ့ကျွန်တော်ဒီ live ကိုစပြီးတော့ဖွင့်အဲ့တော့ဒီ online နေမတက်ခင်မှာအရင်ဆုံးမှတ်မိရသေးရလားမသိဘူးဒီတော်လှန်ရေးကာလပေါ့နော်တော်လှန်ရေး2021တော်လှန်ရေးကာလစတဲ့အချိန်မှာလူအများကြီးပဲရှိတယ်မလားစစ်တပ်ကိုဘောမာတဲ့ကောင်တွေနော်ရှိသမျှမဘာသာလူကောင်တွေငါတို့ကအမျိုးချစ်ဆိုတဲ့ကောင်တွေတော်တော်များများလဲအခုဒီlife ဒီမှာတောင်းရှင်းသွားပါပြီအခုဒီ live ကိုစပြောတဲ့အချိန်မှာတစ်ချက်ပြည်သူလူထုကိုကျွန်တော်တောင်းပန်နေတာတခုရှိတယ်ပြည်သူလူထုအနေနဲ့ကเนาะအယုံမလွယ်ကြပါနဲ့တစ်ချက်ပြည်သူလူထုကအယုံမလွယ်ကြပါနဲ့ခမားတို့လက်တွေထဲမှာစမတ်ဖုန်းတွေရှိပါတယ်ခမားတို့လက်ထဲမှာစမတ်ဖုန်းတွေရှိပါတယ်တခါတခါကြားလို့ရှိရင်ကိုအားလေးကိုနည်းနည်းကိုးကြပါGoogle လေးခောက်ကြပါလို့ပြောနေတဲ့ live chat live ကိုစပြီးတော့ဖွင့်တယ်အဲ့ခါကျတော့ကျွန်တော်ခင်ဗျားတို့ကိုပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့ဗမာပြည်မှာလူတွေအကုန်လုံးကလိမ့်နေတယ်လူတွေအကုန်လုံးကလိမ့်နေတယ်ဆိုတော့ကျွန်တော်ပြောချင်တဲ့ကိစ္စကိုကျွန်တော်နာမည်နဲ့ပြောပေါ့ကျွန်တော်ပြောချင်ရင်ကျွန်တော်နာမည်နဲ့ပြောကျွန်တော်အတွေ့အခေါ်ကျွန်တော်နာမည်နဲ့ပြောပေါ့မဟုတ်ဘူးလူတွေကဘာပြောလဲဆိုတော့ Jesus Christ မှာလိုက်တယ်ဒီနေ့မနက်ကငါ Jesus Christ နဲ့တွေ့ပြီးသွားပြီငါเนาะဟိုဘယ်လိုပြောမလဲကြံစီမင်းနဲ့တွေ့ပြီးသွားပြီငါကြံစီမင်းနဲ့ကြံစီမင်းနဲ့ငါနဲ့ဒီမနက်တည်းတွေ့လိုက်တာကြံစီမင်းကဓာရီမှားလိုက်တယ်ငါဒီမနက်ကကုလသမဂ္ဂအတွေ့ရမှုနဲ့တည်းတွေ့လိုက်တာကျွန်တော်နဲ့အခုကုလသမဂ္ဂအတွေ့ရမှုနဲ့အခုတည်းတွေ့နေတာခမားနဲ့စကားပြောနေတဲ့အချိန်မှာတော့မှကျွန်တော်မအားဘူးဟိုမှာကုလသမဂ္ဂအတွေ့ရမှုနဲ့တွေ့နေတာဟာငါပူတင်နဲ့တွေ့နေရတာပူတင်ကနေပြီးတော့ဓာရီမှားလိုက်တယ်ပေါ့နောက်ဆုံးဗမာပြည်မှာအပြောအများဆုံးကဘာလဲဆိုတော့နောက်ဆုံးဗမာပြည်မှာအပြောအများဆုံးကဘာလဲသိလားဒေါ်အောင်ဆန်းစုကြည်နဲ့အဆက်အသွယ်ရတယ်ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ပြီးသွားပြီဒေါ်အောင်ဆန်းစုကြည်ကဓာရီမှားလိုက်တယ်အဲ့ဒါပဲအဓိကဗမာပြည်သူတွေရဲ့ပြဿနာကကိုအားကိုကိုးတာမရှိဘဲနဲ့နည်းနည်းပပ Google လေးတောင်ခောက်ပြီးတော့မရှာဘဲနဲ့ပြောသမျှယုံတဲ့ကိစ္စအဲ့ဒါလူတို့ရဲ့အားနည်းချက်ကျွန်တော်ပြောချင်တာအဲ့ဒါလူထုရဲ့အားနည်းချက်လူထုကလည်းကိုအားနည်းချက်ကိုကိုပြင်ဖို့လိုတယ်စစ်အာဏာရှင်စနစ်ကိုတိုက်မယ်ဟေ့ဆိုလို့ရှိရင်လူတိုင်းကကိုတော်ဝင်ကိုကြည်ဖို့လိုတယ်ခမားတို့ကိုယ်တိုင်ကဒီအတင်းအဖျင်းနေနောက်မှာเนาะပြည်သူလူထုကိုယ်တိုင်ကအတင်းအဖျင်းနေနောက်မှာပါမသွားဖို့အရေးကြီးတယ်ပြည်သူလူထုကိုယ်တိုင်ကအတင်းအဖျင်းနေနောက်မှာပါမသွားဖို့အရေးကြီးတယ်ပြည်သူလူထုကိုယ်တိုင်ကเนาะလူလိန်နေပြောနေတဲ့နောက်ကိုလိုက်မသွားဖို့အရေးကြီးတယ်။ဒါကပြည်သူလူထုကိုကျွန်တော်အတိပေးတာ။ကျွန်တော်တို့ပြည်သူလူထုကိုကျွန်တော်တို့ကဘာဖြစ်လို့အတိပေးနေရလဲအတိပေးနေရလဲဆိုတော့ပြည်သူလူထုကခိုးဝင်ဘင်္ဂလီပြောရင်လည်းနောက်ကနေလိုက်သွားတယ်။ We stand with Aung San Suu Kyi ဆိုလည်းနောက်ကလိုက်သွားတယ်။ We are သူဆိုရင်လည်းနောက်ကလိုက်သွားတယ်။ငကားမင်းဆန်လင်းဆိုရင်လည်းနောက်ကလိုက်သွားတယ်။အဲ့တော့ပြည်သူတွေကိုယ်တိုင်ကိုယ်တည်းကမေးဖို့လိုတယ်ကိုပြန်မေးဖို့လိုတယ်ငါတို့ဟာပြောသမျှကိုယုံနေတဲ့เนาะပြောသမျှကိုယုံနေတဲ့အချင်းနေလားပြောသမျှကိုယုံနေတဲ့ဥနောက်မပါတဲ့သူတွေလားဆိုတဲ့ဟာပြည်သူလူထုကိုယ်တိုင်ကသေသေးချာချာကိုမေးခွန်းပြန်မေးဖို့လိုခင်ဗျားတို့ကပြောနေတယ်ဒီတော်လိုင်းအန်ယူဂျီမှာဒီလူကမကောင်းဘူးเนาะစစ်တပ်မှာဒီကောင်ကမကောင်းဘူးဖုံးကြီးထဲမှာဒီလူကဒီဖုံးကြီးကမကောင်းဘူးဆိုပြီးခင်ဗျားတို့ပြောနေတယ်ခင်ဗျားတို့ကခင်ဗျားတို့ဒီဖုံးကြီးမကောင်းဘူးဒီလူမကောင်းဘူးဒါပေမဲ့ခင်ဗျားတို့တခါမှမကောင်းတဲ့လူနောက်ကိုမလိုက်ဖဲနဲ့မနေဘူးမကောင်းဘူးဆိုတာသိလို့ရှိရင်ခင်ဗျားတို့ကချောင်းပြီးကြည်ကျင်တဲ့စိတ်ပြည်သူလူထုကိုယ်တိုင်ကိုယ်တည်းကဒီစိတ်ဓာတ်တွေပြင်ဖို့လိုအဲ့တော့ကျွန်တော်ကအခုဒီတော်လှန်ရေးမှာနှစ်နှစ်ကျော်သွားပြီသုံးနှစ်ပြည့်တော့တော်လှန်ရေးကာလကနှစ်နှစ်ကျော်နှစ်နှစ်ခွဲကျော်သုံးနှစ်ပြည့်တော့သုံးနှစ်ပြည့်ကနီးမှာကျွန်တော်တို့ကလူတွေကိုတည်တည်ချာချာလဲလို့ရတယ်ဥပမာလေးကျွန်တော်ထပ်ပြီးတော့ပြင်မယ်88ကနေပြီးတော့အခုအချိန်ထိကျွန်တော်ဥပမာလေးပေးပြမှာတ
ော်လှန်ရေးကိုဘသူကမှလာလောက်ပါဆိုပြီးတော့ကျွန်တော်ကိုပဲဖြစ်ဖြစ်ခမ ्या ကိုပဲဖြစ်ဖြစ်နော်ရိုက်နှက်ပြီးတော့တော်လှန်ရေးလာလောက်ခိုင်းတဲ့လူတယောက်မှမရှိကိုဖာသာကိုလှုပ်တဲ့နဲ့ကိုဖာသာကိုလှုပ်ချင်တဲ့ကိုဖာသာကိုမခံရင်စိတ်ရှိတဲ့ကိုဖာသာကိုတာဝန်ယူမယ်ဆိုပြီးတော့ကျွန်တော်တို့ကတော်လှန်ရေးလာလောက်ကြကျွန်တော်တို့မှာရန်ငါစီးရပြက်ပြီးသားခမည်းကရန်ငါစီးမပြတ်ရင်လည်းစစ်တပ်ကရန်ငါစီးပြက်ပြီးသားအဲ့တော့အခုဒီတော်လှန်ရေးကာလမှာဟိုကောင်ကတော့မကောင်းဘူးဒီကောင်ကတော့မကောင်းဘူးဒီအဖွဲ့စည်းထဲမှာဒီလူကတော့မကောင်းဘူးဆိုလို့ရှိရင်ကျွန်တော်ပြောပြမယ်ခမည်းတို့ဒီမကောင်းတဲ့လူကိုအခုအချိန်မှာဖြုတ်လဲလို့ရတယ်ဘာဖြစ်လို့ကျွန်တော်ကအခုအချိန်မှာဖြုတ်လဲလို့ရတယ်ဆိုတဲ့စကားကိုပြောတာလေတော်လှန်ရေးမှာပြုပြင်ပြောင်းလဲဖို့အချိန်ကာလတစ်ခုစောင့်ပါအဲ့ဒါကဘာလဲဆိုတော့တော်လှန်ရေးဆက်ဆံခြင်းမှာအုတ်ရောရောကြောက်ရောရောတွေပါလာတော်လှန်ရေးအချိန်ကာလကြာတာနဲ့အမြတော်လှန်ရေးမှာလှုပ်ရှားလို့ရတယ်ဆိုတော့လူတွေလူကလည်းလူဒန်းစားကပေါ်လာတော်လှန်ရေးတကယ်လှုပ်မယ်ဆိုတော့လူဒန်းစားကလည်းပေါ်လာအဲ့တော့တော်လှန်ရေးတကယ်လှုပ်မယ်ဆိုပြီးတော့ယူဆတဲ့လူဒန်းစားတော်လှန်ရေးတကယ်လှုပ်မယ်ဆိုတော့လူဒန်းစားဟာဒီတော်လှန်ရေးကိုလှုပ်ရှားမယ်ဆိုတော့လူတစုကိုအခုအချိန်မှာထုတ်လို့ရတယ်ခင်ဗျားတို့အဲ့တော်လှန်ရေးမှာလှုပ်ရှားလို့ရတဲ့ဓမ္မခဏနိုင်တဲ့လူတစုကိုခင်ဗျားတို့အခုအချိန်မှာထုတ်လိုက်ရင်လေတော်လှန်ရေးအတွက်ကဘာမှအကျိုးရော့စရာအကြောင်းမရှိတော့တော်လှန်ရေးအတွက်ကပို့ပြီးတော့တောင်မှအကျိုးရှိစရာတွေဖြစ်လာကျွန်တော်ထပ်ပြောဦးမယ်နော်အခုတော်လှန်ရေးထဲမှာဖောက်ပြန်နေတဲ့သူတွေကိုတော်လှန်ရေးအဖွဲ့ကြီးတွေကထုတ်လိုက်ပြီးဟေ့ဆိုလို့ရှိရင်လေတော်လှန်ရေးအတွက်အကျိုးရုပ်စရာမရှိဘူးတော်လှန်ရေးအတွက်အကျိုးတွေကြီးပဲထွက်လာမှာတော်လှန်ရေးအတွက်ကောင်းကျိုးတွေကြီးပဲတက်လာမှာဘာဖြစ်လို့ဒီစကားပြောတာလဲခင်ဗျားတို့ကြားလားမသိဘူးမန္တလေးမှာဒိုအာလှုပ်လို့ရှိရင်စစ်တပ်ကလွတ်ပေးတယ်ဆိုတော့အပိုင်နေရှိတယ်ဒါကျွန်တော်အပိုင်ကနေစပြောမယ်မန္တလေးမှာဒိုအာလှုပ်ရင်စစ်တပ်ကလွတ်ပေးတယ်ဆိုတော့အပိုင်နေရှိတယ်အဲ့ဒီအပိုင်နေ88တောင်မှာဒေါ်လာခိုးတယ်ဟာကျွန်တော်တို့ចောင်းသားချင်းချင်းနေပြဿနာတက်လို့ပေါ့နော်ဟာသူတို့ကနေပြီးတော့မန္တလေးကိုပြန်တယ်လို့ဂျပန်ကိုပြန်တယ်လို့အကုန်ပြန်တယ်ပေါ့ဒါပေမဲ့စစ်တပ်ကအမြင်မှန်ရတာတွေနော်အမြင်မှန်ရတာတွေဟိုဟာခံရတာတွေဒီဟာခံရတာတွေမသိဘူးဒိုအာလောက်တာတွေမသိဘူးဒိုအာလောက်တာတွေမသိဘူးမြေလာပြီးလက်နဲ့ချချအလင်းမဲ့ဝေဝေထုတာပဲရိုက်တာပဲနှက်တာပဲအ ਨੇ ဆုံးတော့ထောင်ထဲမှာ၄၅၆လောက်ဖမ်းပြီးတော့ထားလိုက်တော့တာပဲအဲ့ဒါစစ်တပ်မှာလက်နဲ့လာချတဲ့ကောင်တွေနှောက်ကြတော့အဲ့ဒီလူတွေကဘာဖြစ်လဲဆိုတော့ကျွန်တော်တို့ဘက်ကတော်လှန်ရေးဘက်ကကြည့်ရင်လည်းတစ္ဆာပေါ့စစ်တပ်ဘက်ကကြည့်ရင်လည်းအချောင်သမားအဲ့ဒါနဲ့သူတို့ဘဝတွေကဒီအတိုင်းပဲပြီးသွားတယ်အဲ့ဒါကမန္တလေးကအပိုင်နေမဟုတ်ဘူးရန်ကုန်မှာရှိတဲ့ဆေးကျောင်းတက်နေတဲ့အကိုကြီးတို့ဘာကြီးတို့ရှိသေးတယ်အဲ့ဒါကသူတို့တွေလည်းတော်ထဲမှာတော်လှန်ရေးလာလို့တယ်တော်ထဲမှာတော်လှန်ရေးလာလို့တယ်မခံနိုင်တဲ့အခါလက်နဲ့ချတယ်မင်းကမင်းလက်နဲ့ချတာလက်နဲ့မချတာနားမလဲဘူးစစ်တပ်ကထုတာရိုက်တာမေးတာမြန်တာလှုပ်ပြီးတော့ထောင်ထဲထည့်လိုက်တာပဲသူတို့တွေကံကောင်းသွားတဲ့တစ်ချက်ရှိတယ်အဲ့ဒါဘာလဲဆိုတော့စစ်တပ်ရဲ့အယောင်ပြဒီမိုကရေစီကာလမှာဒီလူတွေကကျွန်တော်တို့တော်လှန်ရေးဘက်မှာကြံခဲ့တဲ့သူတွေကိုနော်မကောင်းပြောပြီးတော့သူတို့ကတက်လာတဲ့ရတဲ့အခွင့်အရေးမျိုးပဲရှိတယ်အဲ့ဒီဟာကလည်းကြာကြာမခံဘူးတကယ်တော်ရဲရလူတွေမြို့ပေါ်လဲရောက်လဲရောက်လာရောအဲ့ဒီခွေးဝဲသားတွေအကုန်လုံးကပါဇက်ပိတ်သွားတာပဲဒီလူတွေရဲ့ဘဝမှာဒီလူတွေရဲ့ဘဝမှာသစ္စာပေါက်ဆိုပြီးတော့တတလုံးရှင်သန်ရတာကျွန်တော်အဲ့ကိစ္စကိုပြောရင်ထူးဝိမ့်တင်နဲ့ကျွန်တော်လည်းတော်တော်ရင်းနှီးတယ်ထူးဝိမ့်တင်နဲ့ကျွန်တော်လည်းတော်တော်ရင်းနှီးတယ်ဆိုတဲ့ကိစ္စကဘလို့ရင်းနှီးတာလဲဆိုတော့ပသိန်ကစပြီးတော့စပြီးရင်းနှီးလာတာကျွန်တော်အဖေမျက်နာနဲ့အခုကိုမြင့်မိုးအောင်လို့ကိုမြင့်မိုးအောင်ဆိုလို့ရှိရင်အောင်မလို့ခေါ်တယ်ပသိန်မျိုးမှာဂီတာတီးတင်တန်းမှာတင်ပေးတာထားတော့ကိုထူးဝိမ့်တင်တော်ခိုးတယ်ကိုထူးဝိမ့်တင်တော်ခိုးတဲ့အခါမှာကိုထူးဝိမ့်တင်ကလက်နဲ့ကင်တော်လာရင်မလုံနိုင်ဘူးသူကသူအေးအေးဆေးဆေးနေတယ်လို့သူဗမာပြည်ထဲကိုပြန်ပြီးလက်နက်ချတယ်ထူးဝိမ့်နေလို့လူမျိုးကြတော့ဗျာပုပွင့်လင်းလင်းပြောလို့ရှိလို့ရှိရင်ဒီចောင်းသားမဟုတ်တဲ့အခါကျတော့စစ်တပ်ကတမျိုးဆက်ဆံတယ်မန်နန်းခန်းတို့သိတယ်မိုင်စွန်ခစစ်တပ်ကတမျိုးဆက်ဆံတာတော့မှကိုထူးဝိမ့်တင်ကရန်ကင်းမှာเนาะကိုဇော်တစ်တို့နှင်းစီလိုင်းကိုဇော်တစ်တို့ကိုရဲသွင်းတို့နဲ့ရှိကိုကျွတ်နီတို့ပါရှိနေတဲ့အချိန်သိမ့်တင်သားကိုကျွတ်နီတို့ပါရှိနေတဲ့အချိန်ကျွန်တော်ကဘာပြောလဲဆိုတော့ညဉ့်ညံမင်းတော်လှန်ရေးသွားလို့မယ်ဆိုရင်တည်တည်ချာချာစဉ်းစားဒီချာချာမစင်းစားပဲနဲ့တော်လှန်ရေးသွားလို့ပြီးတော့အဆုံးအထိမလုံနိုင်မဲနဲ့ပြန်လာရင်ငါလိုပဲဘဝပြတ်သွားလိမ့်မယ်တော်ရဲရရဲဘော်တွေကိုထားခဲ့တဲ့ကိုလိပ်ပြကိုမလုံတဲ့ကိစ္စကိုကိုထူးအိမ်တင်ကတစ်ချိန်လုံးခံစားရတာ
ကိုထွေးနေကောင်းလားမကောင်းလားမင်းနဲ့ကျွန်တော်အဖေပြေးပြူနေတဲ့အချိန်မှာ तू ဟိုအမ်ပလက်ကလေးတီးလို့ရတဲ့စာရေးကလေးနဲ့ကျွန်တော်အဖေကိုလာပြီးတော့เนาะထမင်းဘိုးဆိုပြီးတော့ပါပေးဘူးတဲ့ဒါကျွန်တော်တို့ကဟိုလောက်ကြံပြီးတော့ပြောနေတာမဟုတ်အဲ့တော့ခင်ဗျားတို့တော်လှန်ရေးမှာအခု GZ တွေရှိတယ် GZ တွေရှိတယ်ဗမာပြည်တွေကနေပြီးတော့တော်လှန်ရေးလာလုပ်တဲ့လူတွေရှိတယ်ဘိုးနဂါးတို့ပြောသလိုပေါ့ကိုတော်လှန်ရေးထဲမှာရှိနေတဲ့သူတွေကိုအခုအချိန်မှာပြက်ပြက်သားသားအရေးယူလာဒီဟာဆိုလို့ရှိရင်ဒီတော်လှန်ရေးကြီးမှာမဟုတ်တာလုပ်တဲ့လူတွေကမလုပ်ရဲတော့ဘူးဖြစ်သွားတယ်ခင်ဗျားတို့ကပြောလိုက်မယ်ဟာဒီကောင်တွေကိုအရေးယူလိုက်လို့လက်နဲ့ချသွားရင်ဘယ်လိုဖြစ်မလဲဒီခကြီးက Google အကနေရိုက်လိုက်လို့ရှိရင်ကောင်းငင်ဘောကရိုက်လိုက်လို့ရှိရင်ခင်ဗျားတို့လက်တီကျူလောင်တီကျူကိုအကွာအဝေးကိုအတိအကျတွက်လို့ရတယ်ခကြီးလမ်းပန်းအဆက်အသွယ်ကိုတည်တည်ချာချာတွက်လို့ရတယ်အခုသဘုံနေနေနေတဲ့နေရာတွေဆိုတဲ့ဟာတွေအကုန်လုံးကလည်းစစ်တပ်ကသွာလာဘူးတဲ့နေရာတွေကြီးပဲဒီကောင်တွေလမ်းပြမယ်တို့ဒီကောင်တွေစခန်းပြမယ်တို့အဲ့ဒါတွေကခင်ဗျားတို့ပူစရာမလိုဘူးလူစရင်လည်းပူစရာမလိုဘူးတော်လှန်ရေးအဖွဲ့အစည်းတွေကိုယ်တိုင်ကိုယ်တည်းက live လွှင့်ပြီးတော့ပြောနေတာကျွန်တော်တို့တက်မှာတော့လူ100ကျော်ရှိတယ်ထမင်းစားဖို့မလောက်ဘူးဆိုပြီးပြောနေတာလက်နဲ့ချသွားတဲ့ကောင်တွေပြောတဲ့ကိစ္စကိုလည်းကိုဘာမှစိုးရိမ်စရာမလိုဘူးမန္တလေးမှာမှတ်မိသေးတာဗာလဲဘိုးကြီးဘသူလဲအဲ့ဒီကောင်ဟိုကျွန်တော်တို့ဒီဘက်ကဟိုတော်လှန်ရေးလူတွေကိုငါတို့ကိုပြန်ခေါ်တယ်ဆိုပြီးနာမည်တော့မမှတ်မိတော့ဘူးနာမည်ပါပျောက်သွားပြီလေအာသူကသူလက်နဲ့ချပြီးဝင်တယ်ပြောတယ်စစ်တပ်ကနောက်ဆုံးနှစ်ဖုံထုလိုက်တယ်ဘဝတွေပြတ်ပြီးတော့အခုလူပါပြောက်သွားလားနော်ကျင်းတည်တာကတော့ကျွန်တော်တို့ဒီတော်လှန်ရေးအတော်တွင်းမှာဒီဗမာပြည်သူလူထုရဲ့ဂျားထဲမှာသူနေလို့မရတော့ဘူးဒါတွေကျွန်တော်အခုပြောနေတာက88အတွေ့အကြုံနဲ့ပါကျွန်တော်ကင်ပြီးတော့ပြောနေတာ88အတွေ့အကြုံကိုဖယ်ပြီးတော့အခုဘာလဲဟိုဗမာပြည်ထဲမှာပြန်ဝင်သွားတာဘယ်လိုလဲကြောက်ကြက်လားကြက်ကြောက်လားထားပါတော့အစာပိုင်းမှာတော့တော်လှန်ရေးကိုသူကနေပြီးတော့ဟိုဟာပြောတယ်တော်လှန်ရေးကကောင်းနေမကောင်းဘူးလို့ဟိုဟာပြောဒီဟာပြောပြောပြီးတော့အခုကြောက်ကြက်ဗမာပြည်ထဲမှာဘာရှိသေးလဲသူ့အိမ်မှာတော့သူဒွန်းလို့ရမှာပေါ့နော်သူ့အိမ်မှာသူဒွန်းလို့ရလိမ့်မယ်ကျွန်တော်တို့တော်လှန်ရေးအတွက်လည်းကြောက်ကြက်လက်နဲ့ချသွားလို့ဘာမှထိခိုက်သွားတာမရှိဘူးဒါပေမဲ့တော်လှန်ရေးအတွက်ကောင်းကျိုးတွေရတယ်ငါတို့လူတိုင်းကိုတော့ဂရုစိုက်ရမယ်ဒီလိုမျိုးဦးကြောင်ကြားတွေတရေမမှန်တဲ့ကောင်တွေပါလာတယ်ဆိုလဲဒါကြောင့်မလို့အခုကျွန်တော်ပြောချင်တာက NUG အနေနဲ့ဒီဒီချာချာကိုအခုချိန်မှာကို့အဖွဲ့စည်းထဲမှာတည်မမှန်တဲ့ကောင်တွေအကျင့်မကောင်းတဲ့ကောင်တွေကိုတည်တည်ချာချာထုတ်လို့ရခင်ဗျားတို့အန်ယူဂျီအတွင်းထဲမှာအကျင့်ပြက်ချာစားနေတဲ့ကောင်တွေကိုထုတ်လိုက်လို့အန်ယူဂျီဟာအင်အားလျော့သွားကြရမှာရှိအန်ယူဂျီကိုဝင်းရမ်းနေတာအန်ယူဂျီကိုဝင်းရမ်းနေတာနော်အန်ယူဂျီကိုဝင်းရမ်းနေတာတိုင်းရင်းသားလက်နက်ကိုင်အဖွဲ့စည်းတွေရှိအန်ယူဂျီကိုဝင်းရမ်းနေတာပြည်သူတွေရှိအကျင့်မကောင်းတဲ့သူတွေကိုထုတ်လိုက်တဲ့ဟိတ်ဆိုလို့ရှိရင် NUG ကိုလက်ခုံတီးမဲ့ကိစ္စကြီးပဲ NUG ကိုပို့ပြီးဝင်းရံမဲ့လူတွေကြီးပဲခင်ဗျားတို့ NUG အဖွဲ့အစည်းတွေကနေကျွန်တော်တို့ ABSDF ကနေကျွန်တော်မှတ်မိသေးတယ်လူနာမည်ပါပြောလို့ရသေးတယ် तू ကဥစ္စာမှာ DBB မှာပါသူတေသနာမှုဆိုပြီးတော့လုတ်လိုက်သေးတယ်ဗဇက်ဖျားနေနာမည်မေ့နေတယ်ထိတ်ပြောင်ပြောင်နေအဲ့ဒါကိုနိုင်အောင်ရှိရနေပြီးတော့ကျွန်တော်တို့ ABSCF ကိုနိုင်အောင်သူတေသနာဌာနမှုဆိုပြီးတော့ laptop ကိုယူပြီးတော့သဘောပေါက်လားမသိဘူးလက်နဲ့ချသွားတာအဲ့ဒီလူလက်နဲ့ချသွားတာ DBB ကအဲ့လက်နဲ့ချတဲ့လူကို DBB ကတဝဲတဝဲချင်းဆိုပြီးတော့ကတော့ဗါရယာဒူးတွေပါပေးတယ်မင်းကမင်း DBB ကယာဒူးတွေပဲပေးပေးဘာတွေပဲပေးပေးနော်မင်းကမင်း DBB ကယာဒူးတွေပဲပေးပေးကျွန်တော်တို့ ABSCF ကအပြိုရေတောင်မပြတ်ဘူးကတော့ဗါရယစကားနဲ့ပြောရင်အပြိုရေတောင်မပြတ်ဘူးဒီတော့တော်လန်ရေးမှာတေးသေးချာချာလူမှန်နေရာမှန်အဲဥခင်သားဝေယံဆိုတည်တယ်ကျေးဇူးတင်တယ်ဥခင်သားခင်မဝင်းကသူတဝဲချင်းချင်းဆိုပြီးတော့သဘောပေါက်လားမသိဘူးအမဒီဘီဘီမှာကနေရာတွေယာဓူးတွေပါလာဖေးသေးတယ်သဘောပေါက်လားမသိဘူးမိခင်သားလက်နဲ့ချသွားလို့လဲ ABSDF ကအပြူရေးမပြတ်ဘူးဒါကြောင့်မလို့ဒီတော်လန်ရေးမှာအခုအချိန်ကအချိန်ကြိုက်ပဲတော်လန်ရေးမှာနှစ်နှစ်လောက်လာလှုပ်ထားတဲ့ကောင်းလေတော်လာရေးမှာနော်နှစ်နှစ်လောက်လာပြီးတော့လှုပ်ထားတဲ့လူတွေအခုချိန်လက်နဲ့ချစစ်တပ်ကဘရောမမယုံဘူးထုမှရိုက်မှမှတ်မေးမှပြုမှပဲကျွန်တော်တို့တော်လာရေးရလဲဒီအချင်းမကောင်းတဲ့ကောင်တွေထွက်သွားလို့အပြိုရေးမပြတ်ဘူးနောက်တစ်ချက်ကဒီကောင်တွေကလက်နဲ့ချမသွားဘူးဆိုလို့ရှိလို့ရှိရင်လဲလက်နဲ့ချမသွားဘူးဆိုလို့ရှိရင်လဲသူတို့စားဖို့တောက်ဖို့ကတသက်လုံးစာရှိတာမဟုတ်ဘူးထိုင်းနိုင်ငံမှာတရားမဝင်နေရတာရဲပေးရတာထောက်လန်းရေးပေးရတာနဲ့တည်းအဲ့ဒီကောင်တွေခိုးလို့ပြုတ်လို့ရတဲ့ပဆန်ကုံသွားမှာအခုခေတ်ကနိုင်ငံခြားသွားဖို့လည်းတိတ်လွယ်တဲ့ကိစ္စမဟုတ်ဘူး NUG လက်မှတ်မပါရင်ဘယ်သူမှနိုင်ငံခြားသွားလို့မရတဲ့အနေအထားမျိုး NUG လက်မှတ်မပါလို့ရှိလို့ရှိရင်
ဘယ်သူမှနိုင်ငံခြားသွားလို့မရတဲ့အနေအထားမျိုး NUG အနေနဲ့အကုန်လုံးလုပ်လို့ရတယ်လူတွေကိုအကျင့်ကောင်းအောင်ပြုပြင်လို့ရတယ်အခုချိန်မှာ NUG ကအကျင့်မကောင်းတဲ့ကောင်တွေကိုအကျင့်ကောင်းအောင်ပြုပြင်လို့ရတယ်အခုပြည်သူလူထုလှူပြုထားတဲ့ဟာတွေနဲ့ဒီကောင်တွေထိုင်းနိုင်ငံမှာတထဲပဲလုပ်နေတဲ့ထားအောင်ခင်ဗျားတို့ထုတ်ပြီးတော့ဒီကောင်အကျင့်မကောင်းဘူးပြောဒီကောင်ဘယ်သူမှမလှူတော့ဘူးသူရထားတဲ့ပတ်စံနဲ့ထိုင်းနိုင်ငံမှာသူတစ်သလုံးနေလို့မရဘူးလက်နဲ့ချသွားရင်လေခမားတို့ NUG ကလက်နဲ့ချသွားတဲ့ကောင်တွေကလမ်းကျိုလမ်းကြသိတာမဟုတ်ဘူးကျွန်တော်တို့ကရင်တို့เนาะကချင်တို့ရှမ်းတို့ကလက်နဲ့ချသွားတဲ့ကောင်တွေအကုန်လုံးကစစ်တပ်ထဲမှာတန်းစီရှိပြီးသားအဲ့တော့ဒီနှစ်နှစ်လောက်တော်လိုင်းအေးလာလောက်တဲ့ကောင်တွေကလူအတိုင်းဝိုင်းထဲမှာလဲတစ္ဆာပေါက်အကျင့်ရုပ်တဲ့ကောင်ဆိုပြီးတော့ဘဝပြတ်မယ်စစ်တပ်ကမယုံတဲ့အတွက်အဖမ်းအစည်းတွေလက်ခံရမယ်ဒေါ်လာလုံးလို့လွတ်တယ်ဆိုတာမရှိဘူးစစ်တပ်ကနေပြီးတော့ဒီကောင်ဟာเนาะဟိုခြေတုပ်ပစိုးထက်ပါဆိုးပြီးတော့ဖြစ်နေပြီဆိုတော့မှစစ်တပ်ကလှုပ်ပေးတာဒေါ်အောင်လို့တိရမလားလှုပ်ဒေါ်အောင်အောင်သွားလို့လှုပ်ပေးတာမရှိဘူးဒီကောင်နေဟာငါတို့ကိုတိရမလားစစ်သားဆိုပြီးအတန်ကြားတာနဲ့သေအောင်ကြောက်ပြီးတော့ဘဝဟုတ်အဲ့လိုမျိုးဖြစ်တော့မှလှုပ်ပေးတာစစ်တပ်ကငါတို့စစ်တပ်ကိုအဖေအဖေခေါ်မယ်အပြင်ထွက်တာနဲ့စစ်တပ်ကိုအဖေအဖေခေါ်မယ်ဆိုတော့မှလှုပ်ပေးတာဒီတော့ဒီအချိန်ဟာအချိန်ကြိုက်ပဲနှစ်နှစ်ခွဲဆိုတဲ့အချိန်ကာလဟာအချိန်ကြိုက်ပဲတော်လှန်ရေးထဲမှာတည်တည်ချာချာလူတွေပြင်ဖို့အဖွဲ့အစည်းကိုတည်တည်ချာချာကြစ်ကြစ်လေးလေးဖြစ်ဖို့เนาะဒီလိုမျိုးတွေတည်တည်ချာချာလုပ်ဖို့လို့ဒါကတော့ကျွန်တော်အတွေ့အကြုံနဲ့ကျွန်တော်ပြောတာမဟုတ်ဘူးဆိုရင်လည်းခင်ဗျားတို့ပြောလို့ရတယ်မဟုတ်ဘူးဆိုရင်လည်းခင်ဗျားတို့ကျွန်တော်ကိုပြောလို့ရတယ်တော်လှန်ရေးအတွေ့အကြုံအရာပြောတာလက်နဲ့ချပြီးပြန်လာတဲ့ဒူမှန်သမျှဟာတော်လှန်ရေးကိုကိုအသိစိတ်တတ်နဲ့ကိုလာလုပ်တယ်เนาะမနေနိုင်လို့ပဲဖြစ်ဖြစ်အချင်းချင်းမတည့်လို့ပဲဖြစ်ဖြစ်လက်နဲ့ချပြီးပြန်သွားတဲ့လူတွေပြည်သူလူထုကြားထဲမှာလဲဒီလူတွေဟာတစ္ဆာပေါက်ပဲစစ်တပ်ရဲ့အမြင်မှာလဲဒီကောင်တွေဟာအချောင်သမားပဲကျွန်တော်တို့တော်လှန်ရေးဘက်ကြတော့ကြည်စမ်းဒီကောင်ဟာတစ္ဆာပေါက်ဆိုပြီးကျွန်တော်တို့ကနေပြီးတော့တိတိချာချာကိုဝါဒလည်းဖြန့်လို့ရသည်အဲ့တော့ကျွန်တော်အခုပြောတဲ့ live ကိုသိမ့်မကြခင်ရက်ပါတော့မယ်ပန်းတစ္ဆာရဲ့သတိရเนาะနေနိုင်လို့တွေပေါ့အဲ့တော့တေးသေးချာချာအဖွဲ့အစည်းကိုအခုချိန်ဟာပြင်လို့စင်လို့တေးသေးချာချာကောင်းတဲ့အချိန်ဒီကျွန်တော်တို့အဖွဲ့အစည်းမှာမကောင်းတဲ့ဟာတွေပြင်လိုက်လို့လဲကျွန်တော်တို့တိုက်ခိုက်ရေးတွေကဘာမှထိခိုက်သွားစရာမလိုဘူးကျွန်တော်ထပ်ပြောဦးမယ်နော်ခင်ဗျားတို့ NUG အပေါ်ပိုင်းလူကြီးတွေကိုပြင်လိုက်လို့တော်လှန်ရေးမှာเนาะဒီတိုက်ရေးခိုက်ရေးမှာထိခိုက်သွားစရာအကြောင်းမရှိဘူးတိုက်ရေးခိုက်ရေးလုပ်နေတဲ့လူတွေအကုန်လုံးကခင်ဗျားတို့အထက်ပိုင်းကလူကြီးတွေရဲ့အကြောင်းကိုဘယ်ကောင်းမှမစဉ်းစားနိုင်ဘူးကျွန်တော်ထပ်ပြောဦးမယ်နော်တိုက်ရိုက်ခိုက်ရေးလုပ်နေတဲ့အောက်ခြေမှာရှိနေတဲ့ PDF တွေကခင်ဗျားတို့လူကြီးတွေစမန်ခုတ်နေတာတို့နော်စောက်ယူထနေတာတို့ဘယ်ကောင်းမှမစဉ်းစားနိုင်ဘူးသူတို့ကသူတို့ကိုယ်အသက်ရှင်ရေးနော်ကင်းကျင်းထမင်းနဲ့သူတို့ကသူတို့သွားနေရတာနော်သူတို့ကသူတို့ဒီနေရာရပြီဆိုလို့ရှိရင်ရှင်းနေရာကိုဆက်တိုက်မယ်ဆိုပြီးတော့သွားနေတာခင်ဗျားတို့ဒီမှာလူတွေကိုတည်တည်ချာချာပြင်ဖို့လိုတယ်အဲ့တော့တခြားအဲ့တော့ NUG ထဲမှာရှိတဲ့လူတွေမဟုတ်ဘူးနိုင်ငံသားမှာရှိနေတဲ့ကောင်တွေလည်းရှိသေးတယ်ကိုတိတဲ့လူကအမြဲတမ်းမှန်တယ်ဆိုတဲ့ကိစ္စကိုတိတဲ့လူကအမြဲတမ်းအကျင့်ကောင်းတယ်ဆိုပြီးတော့အကာအကွယ်မပေးဖို့အရေးကြီးတယ်ဥပမာတစ်ခုပေါ့ငါတပည့်ရဲ့သမီးငါမိန်းမရဲ့တူမငါနှစ်ခါချတယ်ဆိုပြီးတော့ကြပြားရီရှောက်မရေးဖို့အရေးကြီးတယ်ခမားနဲ့တီးတဲ့လူဟာခမားနဲ့တီးတဲ့အချိန်တော့ကောင်းလိမ့်မယ်ခမားနဲ့တီးတဲ့သူကခမားရှိတဲ့အချိန်ခမားနဲ့တီးတဲ့အချိန်ကောင်းလိမ့်မယ်ခမားနဲ့ကင်းကွာနေတဲ့အချိန်မှာဒီလူရဲ့စိတ်နေစိတ်ထားเนาะအကျင့်စာဒိဋ္ဌတွေဘလောက်ပြောင်းသွားသလဲဆိုတာခမားသိချင်မှသိလိမ့်ကိုခင်မဦးရေသတိရတယ်ထပ်ပြောဦးမယ်เนาะခမားတို့ကိုလူကြီးတွေအနစ်နာခံတဲ့သူတွေတမိုင်းရှိတယ်ဆိုပြီးကျွန်တော်တို့ကလေးစားရတယ်ခမားတို့လူကြီးတွေပြောစကားကိုသိတယ်မလားခေါင်းကျိမ့်နဲ့ခေါင်းကျိမ့်နဲ့ခေါင်းကျိမ့်နဲ့ဆိုတဲ့လူတိုင်းကိုခမားတို့လိုက်ပြီးတော့အကာအကွယ်မပေးနဲ့ထပြောဦးမယ်နော်ခမားတို့လူကြီးတွေအနစ်နာခံခဲ့တာသမိုင်းတွေနော်စ조사ခဲ့တာတွေအကုန်လုံးကိုကျွန်တော်တို့ကလေးစားတယ်ဒါပေမဲ့ခမားတို့လူကြီးတွေပြောသမျှကိုခေါင်းညိမ့်ပြီးတော့ကြွယ်ရာကြရင်လှုပ်ချင်တာလှုပ်နေတဲ့သူတွေကိုခမားတို့အကာအကွယ်မပေးဖို့အရေးကြီးတယ်အဲ့တော့ကျွန်တော်ပြောတာအခုချိန်မှာ NUG အနေနဲ့အဖွဲ့အစည်းကိုပြန်လည်တိစောက်ဖို့အတွက်အခွင့်အရေးတည်တည်ချာချာရပြီ
ခမားတို့အပေါ်ပိုင်းလူကြီးတွေအပြောင်းလဲเนาะအကျင့်ကောင်းတဲ့လူနဲ့အကျင့်မကောင်းတဲ့လူနဲ့အပြောင်းလဲလုပ်လိုက်လို့ကျွန်တော်တို့တော်လှန်ရေးကြီးကိုထိခိုက်เสียရတပြားတစ်ချက်မှမရှိဘူးအောက်ခြေကရဲဘော်တွေကခမားတို့နောက်တန်းကိုပြန်ခေါ်ရင်တောင်မှစိတ်တူစိတ်ဆိုးတဲ့လူတွေကြီးပဲထပ်ပြောဦးမယ်เนาะအောက်ခြေမှာတကယ်တိုက်ခိုက်နေတဲ့ရဲဘော်တွေအကုန်လုံးကနောက်တန်းကိုပြန်ခေါ်ရင်တောင်မှစိတ်ဆိုးတဲ့အထဲမှာပါသူရဲဘော်ရဲဘက်အချင်းချင်းကို तू မထားခဲ့နိုင်ဘူးသူ့ရဲ့အောင်ပွဲတွေကို तू ကရက်တံမပစ်ချင်ဘူး။ဒါခကျွန်တော်တို့ငယ်ဘဝတုန်းကလည်းဒီအတိုင်းပဲ။ကျွန်တော်တို့ရှေ့တန်းမှာကျွန်တော်တို့ရှေ့တန်းမှာတိုက်နေတဲ့အချိန်ကျွန်တော်တို့စစ်နိုင်နေတဲ့အချိန်မှာကျွန်တော်တို့စစ်နိုင်နေတဲ့အချိန်မှာကျွန်တော်တို့ကိုနောက်တန်းပြန်ခေါ်ကျွန်တော်တို့သေအောင်စိတ်ဆိုးတာဘာဖြစ်လို့လဲ။ငါတို့ဒီမှာနိုင်နေပြီ။ကျွန်တော်တို့စိတ်ဓာတ်တွေကတက်ကြွနေတာ။ရှေ့ကိုဆက်တက်မယ်။ရှေ့ကိုဆက်တက်မယ်။ရှေ့ကိုဆက်တက်မယ်။အဲ့တော့ကျွန်တော်တို့ဒီတော်လှန်ရေးနဲ့တိုက်ခိုက်ရေးနဲ့ကိုထိခိုက်เสียအကြောင်းမရှိဘူးခမားတို့နောက်တန်းမှာရှိနေတဲ့စောက်ချင်းမကောင်းတဲ့လူကြီးတွေကိုပြင်လိုက်တာနဲ့ဒီတော်လှန်ရေးကြီးကပိုးပို့ပြီးတော့ကောင်းလာမှာအဲ့တော့အားလုံးပဲကျေးဇူးအများကြီးတင်တယ်ကလေးတွေတော်ထဲမှာစိတ်ဓာတ်ပြက်ကုန်နေဆိုတဲ့ဟာကအပေါ်ကလူကြီးတွေကကတော့ပါရဲ့အသုံးမကျဘူးအပေါ်ကခေါင်ကမလုံလို့ရှိရင်အောက်ကတော့မိုးကတော့ဘလို့မှဟုတ်မိုးကလုံမှာမဟုတ်ဘူးလေအဲ့တော့တည်တည်ချာချာပြုပြင်မို့လို့လေဆိုတဲ့ကိစ္စကိုပြောတာအဲ့တော့ကျွန်တော်ထပ်ပြီးတော့ပြောပါမယ်အဓိကပြည်သူလူထုပြည်သူလူထုအနေနဲ့ကလည်းကိုကိုကိုတည်တည်ချာချာတီးဖို့လို့တဲ့ကျွန်တော်ပြောသလိုပေါ့ကျွန်တော်ဒေါအောင်ဆန်းစုကြည်နဲ့အခုတွင်တွေ့နေတာနော်တွေ့လားကျွန်တော်ဒေါအောင်ဆန်းစုကြည်နဲ့အခုတွင်တွေ့နေတာတွေ့ပြီလားပြောသမျှလိုက်မယုံမို့အရေးကြီးတယ်ကျွန်တော်အခုအောင်ဆန်းစုကြည်နဲ့တွင်တွေ့နေတာလေအောင်ဆန်းစုကြည်ကခင်ဗျားတို့အမှားလိုက်တယ်အဲ့လိုမျိုးပေါ့လူတယောက်ရဲ့နာမည်ကိုသုံးပြီးအလွဲသုံးစားလုပ်ပြီးကလိန်ကကြစ်လုပ်နေတာပေါ့ဟေးခဏနေဟောငါအောင်ဆန်းစုကြည်နဲ့တွေ့တယ်2048နာရီစောင့်ပါအောင်လို့မှတ်မိသေးလားမသိဘူးခင်ဗျားတို့ဒီတော်လှန်ရေးအစမှာကျွန်တော်တို့ဘလောက်တားလို့မရဘူးဟုတ်တယ် तू အားသိရမှာအမေစုနဲ့တိတ်ရတဲ့အိတ်လာတာအမေစုကနှုတ်တစ်ဖက်တောင်တိုက်လိုက်သေးတယ်ပြီးလဲပြီးတော့အခုအိတ်ကောင်တွေပဲရောက်သွားပြီလေ तू ဘောက तू ဟာ तू ကောင်းစားအောင်လုပ်လိုက်ပြီ online တော့တိတ်မတက်တော့ဘူးကလိန်ကကြစ်လုပ်နေပြီကျွန်တော်တို့ပြည်သူလူထုကပြောသမျှကိုမယုံဖို့အရေးကြီးတယ်ကျွန်တော်တို့ပြည်သူလူထုကပြောသမျှကိုမယုံဖို့အရေးကြီးတယ်ပြောသမျှကိုပြည်သူလူထုကမယုံဖို့အရေးကြီးတယ်အဲ့ဒီအတိုင်းပဲတော်ထဲမှာရှိနေတဲ့ရဲဘော်တွေကလည်းပြောသမျှကိုမယုံကြည်ဖို့အရေးကြီးတယ်ကျွန်တော်တို့မှာဒီဆရာနာရှင်စနစ်အရင်ပြတ်တောင်မှကျွန်တော်တို့မှာရှင်းရမယ့်ပြဿနာတွေကအများကြီးပဲနောက်တစ်ချက်ကဘာသာရေးနောက်တည်းကိုမပါဖို့လိုတယ်ဒိုဟာလုံးရင်လွတ်တယ်ဒိုဟာလုံးရင်လွတ်တယ်ဆိုပြီးတော့ရှောက်ပြီးတော့စိတ်ကူးရင်ပြီးတော့ဆန္ဒတော့မပြနဲ့သေချင်းဆုံးနဲ့သေသွားလိမ့်မယ်သူတို့ကခမားတို့ကိုသိရမှာဟာဒိုဟာလုံးရင်လွတ်တယ်ဒိုဟာလုံးရင်လွတ်တယ်ဆိုပြီးတော့စစ်တပ်ကရေးခိုင်းတဲ့ဟာမင်းရောက်လာရဟဲ့ငါ့ကိုဆဲပြောလို့ तू ကဆဲတာခမားလိုက်ဆဲရင်ခမားကိုဖမ်းမှာအဲ့လိုမျိုးကလိန်ကကြစ်လုံနေတဲ့ကောင်တွေရှိတယ်အဲ့တော့အားလုံးပဲပေါ့နော်ဒီနေ့ကတော့ဒီလောက်ပဲပြောပါမယ်အဲ့တော့ကျွန်တော်ထပ်ပြောပါဦးမယ်အသက်ကိုညံဆောင်နဲ့အသက်ကိုညံဆောင်နဲ့တယောက်နဲ့တယောက်ဖေးမကူညီကြပါနော်အသက်ကိုညံဆောင်နဲ့တယောက်နဲ့တယောက်ဖေးမကူညီကြပါကိုချင်းစာတရားထားကြပါဒီဆရာနာရှင်စနစ်ကိုယင်နေအသေးသေးကနေပြီးတော့ယင်နေအသေးသေးကနေပြီးတော့တည်တည်ချာချာမုန်းတက်ဖို့အရေးကြီးတယ်ဟုတ်ပါအခုနားထောင်ကျင်တဲ့ဟာရှိသေးတယ်ကျော်မင်းကိုလည်းကိုကျော်မင်းကိုထပ်ပြီးတော့ဆိုပြမယ်လဒါကိုဒေါင်းထင်အကောင်းတွေတိတ်မြင်ပြီးမနက်ဖန်တပတ်စင်ကာပူကိုကြော်တက်မယ်ဆိုတော့ပျော်လင့်ချက်တွေနဲ့အန်ဒီကိုမဲပေးခဲ့ကြတဲ့စီမံအလိမ့်ခံရတဲ့ပြည်သူကြီးခမပြောသမျှကိုမယုံကြပါနဲ့ခမတို့ပြည်သူလူထုကြီးဟာငကားမင်းဆန်လင်းဆိုတော့ကလည်းကန်းနာပြေလိုက်ပြီးအားပေးကြပါလေဝီယာသူတရောင်းစားကနေပြီးတော့သိရမလားမဟုတ်ကဟုတ်ကပြောတော့လဲဝီယာသူနောက်ကလိုက်ကြပါလေအဲ့တော့ကို့အခြေအနေကိုလည်းကိုတည်တည်ချာချာတိကြပါလို့ပြောရင်းနဲ့ပဲညီကုန်းချုပ်ပါတယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ဝေဖြိုးတက်ကျေးဇူးအများကြီးတင်တယ်